ိမ်ဝဲမဲ့ဆိုတတိထားမြေသူပေါင်းများစွာတိုင်းပြန်ရောက်ရခဲ့နဒုက္ခရှိဝါဆိုရှိတစားတွေ့မဝဲကြတာအားလုံးပဲမင်္ဂလာပါရှင်၁၉ရက်၅လ2024ရဲ့မိထုနာမျိုးကြီးရဲ့စိန်နှောင်း shopping mall တွေဒီနေ့ရနာမှာအထူးဇေယျအောင်ပွဲတော်နေနဲ့စတင်ပြီးတော့ clinic နေဖြစ်ပါတယ်ရှင်အဲကြောင့်မို့မိထုနာမျိုးရဲ့အနီးတော်ဝိုင်းမှာရှိကြတဲ့စစ်တုံးလေးများကလာရောက်အောက်ဘက်ကိုထိတ်ခေါ်လိုက်ရပါတယ်ရှင်